ဟုတ်ကဲ့မင်္ဂလာပါဗျာဒီနေ့တော့ကျွန်တော်ဘားတွေ restaurant တွေမှာလူကြိုက်များတဲ့ကြက်ရေကုန်ကျော်မာလာလေးကိုကျွန်တော်ကြော်ပြပေးမယ်နော်အရင်ဆုံးကြက်ရေကုန်တန့်စင်ပီဇာလေးကိုကျွန်တော်အချိုငါထည့်ပြီးတော့နေမယ်နော်ပြီးရင်ကျွန်တော်ကြက်ဥအနေငယ်ထည့်ပါမယ်ကြက်ဥအနေငယ်ထည့်ပြီးလို့ရှိရင်ကျွန်တော်တံမူရာအမှုန့်ရယ်ကော်မှုန့်ရယ်အနေငယ်ထည့်ပြီးတော့နေပါမယ်ဗျတမအောင်နေပြီးလို့ရှိရင်ကျွန်တော်စီပူထဲမှာထည့်ပြီးတော့ကြော်ပါမယ်ဗျဟုတ်ကဲ့စီပူထဲမှာကျွန်တော်တို့မိနစ်အနေငယ်ကြော်ပြီးလို့ရှိရင်တော့ကျွန်တော်ရုပ်သီးကြောက်လေးရယ်ပြင်းတော်သိန်းလေးရယ်ထည့်ပြီးတော့ကြော်ပါမယ်ဗျဟုတ်ကဲ့ရှိုးရောက်တဲ့အတန်းနဲ့အထိကြော်ပြီးတော့ကျွန်တော်တို့ဆယ်ထားမယ်နော်ဆယ်ပြီးတော့စီစစ်ထားပါမယ်ဗျစီစစ်ထားပြီးလို့ရှိရင်ကျွန်တော်စလုံးတစ်ခုထဲမှာမာလာအနစ်လေးထည့်မယ်နော်ဒီမာလာအနစ်ကတော့ကျွန်တော် homemade လေးချက်ထားတဲ့မာလာအနစ်လေးဖြစ်ပါတယ်ဗျမာလာလေးနဲ့ကြော်ထားတဲ့ကြက်အရေကုန်လေးကိုကျွန်တော်တမအောင်နေမယ်နော်ဘာရသမားတော့ထပ်ထည့်ကြမလို့ပါဘူးဗျဟောတမအောင်နေပြီးလို့ရှိရင်အဆင်ပြေတဲ့ပကံလေးနဲ့ကျွန်တော်တို့ပြည်တင်ခင်းလို့ရပါတယ်ဗျဟုတ်ကဲ့ဒီမီနူးလေးကတော့ရတာလွယ်ကူပြီးတော့ကျွန်တော်တို့ဆိုင်ဒီမှာလည်းလူကြိုက်များတဲ့မီနူးလေးတစ်ခုဖြစ်ပါတယ်နော်ဟုတ်ကဲ့အားလုံးအဆင်ပြေကြပါလိမ့်ဗျဒါကတော့ကျွန်တော်ကြော်တဲ့နီးလေးဖြစ်ပါတယ်အခြားသူတွေနဲ့ကွာလွန်မှုရှိရင်လည်းနားလည်ပေးကြပါဗျ